ေလနဲ့နဲ့အာတိတ်မှာရှိတဲ့ရုရှားရေတပ်ကိုတန်ထက်မြန်တဲ့ဒုံးကြီးတွေတက်ဆင်ပေးမယ်လို့ပူတင်ကပြောလာပါတယ်။ပေလနဲ့ရှိယူကရိန်းစစ်ကံမိုက်ကိုလေးဗ်ကိုရုရှားတပ်တွေကဒုံးကြီးတွေနဲ့အရှိန်မြင့်တိုက်ခိုက်နေစမှာသမ္မတပူတင်ကပေလနဲ့နဲ့အာတိတ်မှာရှိတဲ့ရုရှားရေတပ်ကိုလာမယ့်လပိုင်းတွင်အတန်ထက်ပုံမြန်တဲ့ဒုံးကြီးတွေတက်ဆင်ပေးသွားမယ်လို့တီးပြုတ်ပြောပါတယ်။ဇူလိုင်31ကပြုလုပ်တဲ့ရုရှားရေတပ်နဲ့ခန္ဓာမိန်ကွန်းပြောကြရမှာပူတင်ကပြောကြခဲ့တာပါ။အတန်ထက်ကိုစားပုံမြန်တဲ့ဇီခရွန်ဒုံးကြီးတွေဟာမိမိတို့ရှိတဲ့အတွက်တက်ဆင်ပေးသွားမယ်လို့ပူတင်ကပြောပါတယ်။ Sevastopol စစ်ကံမှာရုရှားရေတနေ့အထိမ်းအမှတ်ပွဲကျင်းပချိန်မှာရုရှားရဲ့ပင်လယ်နက်ရေရင်အုပ်စုရှိရာကိုမောင်းသူမဲ့လေရင်လို့ထင်ရတဲ့အရာတစ်ခုဝင်ခဲ့ပြီးနောက်ပောက်ကွဲမှုကြောင့်ရေတပ်အမှုထမ်း9ယောက်တန်ရန်ရပြီးနှောက်ယှက်ဖြစ်ခဲ့ရပါတယ်။ဒီတိုက်ခိုက်မှုဟာပြင်ပကလုံဆောင်တော်ဖြစ်ကြောင်းတန်တရာရှိစရာမလိုပေမဲ့စီဗာစတိုပေါ်မျိုးတွင်ကလုံဆောင်ခဲ့တယ်လို့ရုရှားထက်လွတ်တော်အမတ်အိုဂါကိုဗီဒီဒီကပြောပါတယ်ဒီကြမ်းဖက်မှုအတွက်ကျူးလွန်သူတွေကိုအပူပြင်းရှာဖွေနေတယ်လို့သိရပါတယ်ဇူလိုင်31ရက်နေ့ကရုရှားတပ်တွေဟာယူကရိန်းနိုင်ငံအော်လက်ဆတာချန်ကင်းမျိုးကိုဒုံးကျည်တွေနဲ့တနေ့လုံးနီးပါးပစ်ခတ်တိုက်ခတ်ခဲ့တာကြောင့်လူ12ဦးသေဆုံးခဲ့တယ်လို့အဲ့ဒီမျိုးရဲ့မြို့တော်ဝန်ကပြောပါတယ်ယူကရိန်းရဲ့အချမ်းသာဆုံးကောက်ပဲတင်းတဲ့လုပ်ငန်းရှင်တတိကြီးတယောက်နဲ့သူစနီလဲတေဆုံးသူတွေထက်မှပါဝင်ခဲ့တယ်လို့ဆိုပါတယ်ဒီတိုက်ခိုက်မှုကိုနိုင်ငံတကာကြက်ချီနေဖွဲ့ကပြစ်တင်ရှုတ်ချပြီးသူတို့အနေနဲ့တိုက်ခိုက်မှုဖြစ်ရနေရကိုဝန်ရောက်ခွင့်မရဖြစ်နေတယ်လို့ပြောပါတယ်ရုရှားဟာအတန်ထက်မြန်တဲ့ဒုံးကျည်နေပညာမှာကပောက်ဦးဆောင်နိုင်ငံဖြစ်ကြောင်းအတန်ထက်မြန်တဲ့ဒုံးကျည်စံသက်အောင်မြင်ပြီးနောက်ပူတင်ကကြွားဝါပြောဆိုခဲ့ပါတယ်ခုခါမှာတော့စံသက်အောင်မြင်ထားပြီးတဲ့အဲ့ဒီလက်နက်တွေကိုပင်လယ်နက်နဲ့အာတိတ်မှာရှိတဲ့ရုရှားရေတပ်ကိုချထားဖို့ပြင်ဆင်နေပြီဖြစ်ပါတယ်